Nenega, Shudagan with a Gamisui, Alonyo. General Bidding Breda, Sapa Breda, Carton Breda, Alonyo. Cosine Pia Jama did the Jama on Chanta did the Chanda on Swanson Moon Javazi. Canyon Widia, Don Jello, Agong only, Chubana Moon Javazi. Come here. Shudagan with the gas season, General Yazin, Josa Bido, can set Billy a shibare. This is Emma, Bidding Gambida, Budu Dario. General Maysui, say, Con Army, and Mian Jam, Nian Limpoya, Point Jam. No long say one lin yin jan jam, Sagale Sangile, Tebi of your bini badebia, no? Tini Zagale Sangliado General Agu Gove, a long galalu, Soja Bazu, Yaman and Lomi Lube, Chisi Jamare, to the line to the Usa, Medusi Jamau, no? Taja Goya the Didwe, go leve show Machala Jabane, oh, Gozi, Sabi General, Tawin you Java, Yamanangama. To me, other gari at that pinning the chamber, general time be up to Toligo, Mianapan, Lagade, Namagon Yagade, but no, Era Galeve. As so ya, being general time to be that alone yet. Swine go Piala Dababe, Myanmar. So that swine go Piala Dababe. She so are you let you know Jesu de Amababe. Pajizu de Amalezora. Time to be that way. A year young doka the Zondia Jonekama. Long time one be go ago be guago Pishinja so that a legend look you get up no. I don't gababa ma ubrahida so that a thing and poetry. Taina Lumui Guni a poetry. A bodon time be pimet in the general time be at the Pagajiro Yamasa in Coinziabo. The Pagajiro le time be ocho as so a mail of the Bogo Mia dwe. They had Jaziabo. As so a lower Macasari. As so a Darwin Maju 9 look. Piduga Quago Town when you are Olivia. Yatema Guago soup be chow sao jade. Guago soup be no, Amuro Camaro, Baru Mune Camaro, Lojade. Guago soup be Taina Kesari, Maguni Bambujade. Pema Yijilu, Pema Milano, Pema Sipilo de solution. Yadari where Guago soup be go, Doka, Guago, Wimby, soup be Pishin Jade, a later lay. Eri, a later gala di COVID, Sip Wema, alone talk with Bugavade. At all. A soya. Got Pasali went look like that. Dalido Physican, Dalido Melojane, Dalido Losigen. So, out my Luria Guago Ogolon, that when you be the Ajabi, but no. So, though, I will be at a go visit boy, Martino, you never like it in the and so one at be do. Ah, long, 10 lenny, but no. Cozy, Darwin, you nine get it, a Joji Zubabe. And I go. Kabama le duty line to the Usa change town with the general time maleta, and then lip and 3 times a chain pit at duet. General Gozi Sebi Tawin Java. Javida, out Macleo, set be Tina Java, no? At all. And yet is only a Jung La Nine a Karijai. 3 Taja Shawan Dabo. Jeruba meaning her. Chenuchima. Tammy here go yet a little be able to come a little on it. Do me a large and no each a man. To do you and a Gamalia, Lunge, Tuting a genuine. Pit Yazum the Kuma, a moot doera. 2 hours my bow, but no, a moot do any. 20 a cajado, here Lisha navy, like pan navy. So 2 good lay, a panka and 1 nine. A panka and 1 nine, Yamananga de Yasin Yali. Get these a guy whom Ubudin and Nilo to be the better than I lay shabo. Yamananga Uriale, Pio Meauli Piolo Meaubo. Solo Meaudo Babio, Piolo Meaubo, no? And a Diga Malia leve. Tia can say in a male when 1 nine. Tegelumia. Tege Julung de to do we go Pamidwa Bido, Yonibody, Tin City, Banya look at change my way, not that they go Pitwa, no, Diga Malia look one mabo. Time a good change my jaro. No, there was a life panachema to lay. Need 1 nine about no. I don't about you so in the general. About meaning about kindness. Through a soja bazu, Saigali and Lajara. Tamin here. Chili the other town sound. Abaga Consare tongue why you can be. I tear take. Take my a chon bully ship. I Ali Pima, while only wine be like. Peter my your IT sound below. Pianjar. Go in a man and IT was how need. A piantral IT that's how need. So be any little who big a good. So now Talagon Hello she through
Along easy chomo pite subito about la bit rimpo jarebo. So the Dalia le general cooperate that male yejo in journal any general tabido. Same wabi Billy she about not that about meaning hat general. Let me look ya would nearly the cook. Ko ani be nine do yan low nine do Piatana shine no do diga. Hala kua mama. Gong so te yam dada mamya dada luzura shandu and enemy shida dabo. Era mumia jonga good no makes with my leve. Jonga tea tama. I told it while only they live on Madim Dali ye biroda. Ada. Sound with a suit down yappy dot no? Era telling alone dine down it, general makes with Alon the Bio I know. Kuche Mara General Alon 3 times Yandu. General Doka Baby Chow Myang with a Yandua. Go baby. So Eddie go pick up Yangale we on so ye get a being 20 yard 20 acre Tigu Morin Tila down as a tea tama. Tony net. The Kaba do most will be a dwell be a dog of the Boga Yida no. I tea tama while only wine be sound ya. And I know check game as the no go yan and review me do me go Shalumia was in it. Go shout it, bone like the bob, follow the bob. No. I now got since I know about Bida Yanoma. Oh, and you have a scenario. Damn that, and we have like that. Okay, you don't know, make some yard. Very nearly, I don't take Yabati. Coopy Yangale, I got with the coop in it. I don't challenge Yabati. Come here. I go out. Shoot the gun with the gun. I go and said the end. Telling me that we make some yard of Chibaria. Tilunidi, ma. Let's see long and but the Ludu push up. Pinsin moment in the kilometer in county. Daddy tap him and Alungama. Daddy short challenge me. Now go name young and low can sign gun moment Pinsin down shoot me. So that was a moody Juda de Mare. A Sao Gaysa, sign and Gaysa. Salo ye. A Sao BC. Sadepin. A Naje. So the Gaysa moody, but no. I saw only but the Gaysa near hanging a but the Gaysa go. Pobi Uzabi Juda de Mare. A poison. Subamilum and Gaysari. Chige to receive my loyal trees on Hunidam and Gaysa moody. County. Now go my UH a season machine down. Go alone my Yaru told the Lumio, but no. I sent told the Lumio when we told the Lumio, a chini lanza Bodabari. Tiwana Balu told ye, Tigana, Chogan and Sarati, 2 hours. Bouchem Bowman, Mabouchem Mababu, Bowino, a number and Nisa de Bobia. Ha! Menupedia Aloila, it told you told what a good woman. Aloila, or a bidia mamu, Loga ye the Bawagua, Aluri Pilipita Shibari. Pohet. Name a computela, Sigan Wagu, say I will go Billy me. A good Kaumala, Yaumala, Kaunian Kaune, Magamu, Magamu. No, I'm not done. I know who Nanganyaba Tagu. I will go back out of Nangana Tagu, Simune, Mayau, no. You know what I've taken a solution, Basan Dan and Ludi, a chini Bideli, Amali, Yamananga, my yoga, Belushi, Emily Sangabu Dwagu Meru, Time Dwagu Meru, no American Dwagu Meru, Jaman Dwagu Meru. I will go back out of Mayau, Rosi Male Mayau. No, go back out of Banema Mayara. Basan don't let me out. The Nana chamber, no, don't let me out, go back out. I don't loga in my yard against a sheet, my yard against a sheet. No, now yard against a madama, yard, no quadide. The Japu yard, the Tamu yard, Lazara, quadide. No, I don't beg his arms to loga at the Bawa Arababe. Jana the John de Jare. Au mala show mala, only on my showing showman. Eh, Aloila, Madija, Madija, Madedo, Mo, Dessia, suggest a jet, some of Pizza, Chi. Eh, Jusa had a lahada of my people. Todo, no, 8 Jariabe, Gango Kilo or Jama Yellow Bazu be shown with a show mabe. No, Todo show 9 Ara Googie Samu. Some were showing on Googie Samu, Gubaga Jusa, Jusa, Googie Sababe. Eh, I don't baggage, Papich and let Titura Mamu, Beckets out Domaso. Those are the look for a good hour mabe. No, I don't. Telling me that we made with me. IT, take an antagon as at 2 hours. Now, Tilo yet in Madrid has a garo. Muiji Kesaro, Car Kesaro, Computer Kesaro, a loop web mingala was sitting a Kesarima, as a be a chingo lady, Miarate, Sagare Mia, Shan, baby, the Mabia, the Udua, and Miwa, the Usramudi, Pida Desrali, tribute the Jamare. I don't yet in Madden, that we make Suriga. Mimi, a young PC, young arte on long and sound I do the on sewing. So only the chow, throw Timins out as on the chow, Steezon or Danzon or Hamulo, no, go plastic zone, Juizon or Malone about. I Steezon Danzon Mama Tenene. Young and busy, long and busy, to be copied or Sudama. A yeji the case of Jimmy Shiri Kama, Kantaya, a Pamoyashi Zebo, a trap. A neon, a piano, Miamia Pado, a way as I don't sound go up to Peter Wilson, don't say about. Now, Mace bound in Miago, oh no, Causeway, Dana Beauty, up Chenleve,
ကန်တရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါတင်းငွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲအနေနဲ့ရကမိတ်ဆွေများအတွက်လဲဒီစီစဉ်လေးတွေကအကျိုးထူးကြတယ်အသုံးတဲကြတယ်တောင်းတင်နေရကနေပြီးအသုံးတဲကြတယ်ဆိုတော့ပြန်လဲကြားသိရတဲ့အတွက်ဝမ်းသာမိပါတယ်အဲ့တော့ဒီရွှေစကားငွေစကားမှာကျွန်တော်ပြောလို့ရှိတဲ့ဂမ်ဘီယာလက်ဆောင်အစီအစဉ်တွေပေါ့ကျွန်တော်မိတ်ဆွေများအရေးကြုံရင်ကျုံးသလိုကိုယ်တိုင်အလွယ်တကူအသုံးချလို့ရနိုင်မယ်ခုနပြောခဲ့တဲ့ဂမ်ဘီယာနီးလို့နီးလေးတွေနောက်စိတ်ခွန်အားမြင့်ညံလင်းပွင့်ရွှေစကားလက်ဆောင်တွေကိုလည်းကျွန်တော်စာအုပ်ဖြစ်နဲ့ထွက်လာဖို့စီစဉ်နေပါတယ်နော်ခရီးလေးတော့ပေါက်စားပြုတ်ပါပြီအဲ့တော့စာအုပ်2မျိုးထွက်လာမယ်ဂမ်ဘီယာရေရာလက်ဆောင်တွေရယ်နော်နောက်တစ်ခုကရွှေစကားလက်ဆောင်တွေစာအုပ်နှုတ်ထွက်လာပါမယ်ဗျနော်အဲ့တော့ဒီရွှေစကားလက်ဆောင်တွေဆိုတာလေကျွန်တော်ဒီအသက်အရွယ်အထိစာဖတ်ဖို့တာတွေအထူးသဖြင့်အများစုတော့အပါမင်းကပြန်ပြောတာတွေကိုကျွန်တော်နားထောင်မှတ်သားခွင့်ရခဲ့တဲ့ဥစ္စာတွေပေါ့နော်အဖနဲ့နေခဲ့ရတာတွေကအေးအမစာအုပ်ကောင်းပေါင်းများစွာဂျားထဲမှာနေရတယ်လို့ပဲဒါပေမဲ့သူတယောက်တည်းနဲ့အဲ့သူပါဇက်ကနေအဲ့စာအုပ်ကောင်းပေါင်းများစွာထွက်နေတယ်လို့ပဲအခြားအချိန်နဲ့အမျှအနိုင်နဲ့အမျှအကြောင်းကိစ္စကြုံတိုင်းမှာအဖပါဇက်ကထွက်လာတဲ့အကြောင်းအရာတွေကလေဒီတစ်သက်မှာဘဝလန်းခီးမှာတစ်ချိန်မတစ်ချိန်အသုံးတဲ့တာပါပဲအဲ့တော့ဒီနေ့ဆိုရင်တော့ကျွန်တော်ကောင်းထဲမှာဘာသွားပြီးသတိရမိလဲဆိုတော့တခါတုန်းကတဲ့တကြီးတယောက်ကရွာသူရွာသားတွေကိုအစည်းအဝေးခေါ်ပြီးတော့သူ့အိမ်ရှိမှာအရေးကြီးတဲ့စကားပြောတယ်အစည်းအဝေးလုပ်တာအဲ့တော့အစည်းအဝေးပြီးတဲ့ခါကျရင်အဲ့ဒီဧည့်သည်တွေရင်းနှီးချမ်းတောက်လို့ရအောင်ဆိုပြီးတော့တကြီးရဲ့သမီးဖြစ်တဲ့သူကအိမ်ရှင်နားမှာပုံထားတဲ့ထင်းကိုသွားပြီးတော့ယူတာထင်းဆိုတာလည်းတောမှာရှိတဲ့ထင်းကလည်းကြာနနာဝါဘုတ်တာမဟုတ်ဘူးတစ်ကိုင်းဝါကိုင်းအကုန်လုံးခုတ်ထည့်ပြီးပုံထားတာအဲ့တော့အဲ့ဒီမှာလဲဝါကိုင်းနေပါရောပေါ့နော်ဇူကိုင်းဇီကိုင်းနေပါရောအဲ့တော့သမီးဖြစ်တဲ့သူကအဲ့ဒီထင်းကိုပွေ့ပြီးတော့ပြန်လာတဲ့အချိန်ဖြစ်ချင်တော့သူကငုတ်တုတ်လေးထိုင်ပြီးတော့ဒီထင်းတွေကိုပွေ့တာအခုနဇီကိုင်းနေဟုတ်လားဝါကိုင်းတွေကိုဝါကိုင်းကြောက်တွေကိုပွေ့တာဝါကိုင်းတို့ဇီကိုင်းတို့ ਨੇ သူ့လုံကြီးအောက်အနားတွေကညှိနေတယ်သူကမသိရှာဘူးပြီးဒီထင်းစီကိုပွေ့ပြီးမတ်တက်ရက်ပြီးလမ်းလျှောက်လာတဲ့အခါကျတော့လုံကြီးအောက်စားကအပေါ်ကထင်းကိုင်းနဲ့ညှိပြီးတစ်ကိုင်းနဲ့ညှိပြီးသူကလူတကာဟိုကျေကြော်ညာတိုးသလိုဖြစ်နေတော့တာပေါ့နော်အဲ့တော့တကြီးမင်းအဲ့ဒါကိုမြင်လိုက်တဲ့ချိန်မှာမျက်နှာရဲကနေဖြစ်သွားတယ်ဒါပေမဲ့ तू အဲ့လိုလှမ်းတစ်ခုခုပြောလိုက်ရင်လည်းသမီးရှက်သွားမှာကိုကြောက်တော့ဟာဒုက္ခပဲကွာဘယ်လိုပြောရမလဲမသိဘူးငါသမီးတို့အဲ့ဒီတိုင်းနော်လုံကြီးစာကြီးအောက်စာကြီးလမ်းပြီးတော့ဒီလူရှိရဖြတ်လာတော့မယ်ဆိုတော့အကြံထုတ်ရင်းနဲ့တကြီးကအကြံရသွားတယ်အခုပြောမဲ့စကားအရေးကြီးပါတယ်တဲ့ဆိုတော့အဖေကအရေးကြီးတဲ့စကားပြောမှာဆိုတော့မှဘာလုပ်လဲဆိုတော့ပို့ဆိုးတာကသမီးက तू ရောက်တဲ့နေရာပေါ့အဲ့ဧည့်သည်ရဲ့ဘေးနားလေးမှာ तू ပါစောင်းဆောင်လေးထိုင်ချလိုက်ရောအဖေစကားအနောက်ချက်ဖြစ်သွားမှာဆိုလို့ဖေနာဖြတ်သွားစောင်းဆောင်လေးထိုင်လိုက်တော့မှပရိသတ်ရှိမှတဲ့တဲ့ကြီး तू ကဟိုလိုဟောင်းလောင်းကိုဖြစ်တော့တာပဲဟာတကြီးကလည်းအဲ့ဒီမှာပို့ထူပို့ပြီးတော့ကဲအဲ့တော့အခုပြောမဲ့စကားအရေးကြီးတယ်တဲ့တေချာနားထောင်နဲ့မင်းတို့ဒီတိုင်းနားထောင်တော့ကြာလဲကြာပြီးညောင်းလဲညောင်းနေတယ်အာယုံလည်းမဆိုင်နိုင်တော့ဘူးအဲ့တော့အားလုံးမတ်တက်ရပြီးနားထောင်ပါဆိုတော့ရွာသားတွေကလည်းဦးကြောင်ကြောင်ကြီးပေါ့နော်အစည်းအဝေးမှာမတ်တက်ရပြီးနားထောင်ကဲဗတကြီးကဒီကဆိုလဲရက်လိုက်ပေါ့ဆိုတော့ရွာသားတွေကမတ်တက်ရတယ်အဲ့တော့သမီးကဘိန်းနာမှာစောင်းဆောင်လေးထိုင်ရင်းနဲ့ပေကလလေးနဲ့အဖေကသမီးရောရက်ရမှာလားတဲ့ဆိုတော့မှတကြီးကပေါက်ကွဲတာဟဲ့ဂန္နာမမတာမနင်အတိကနင်ရမှာဆိုပြီးတကြီးကပေါက်ကွဲတော့တယ်တဲ့အဲ့ဒါနင်အတိကနော်ဟောသမီးကမေးတယ်ပေကလနဲ့သမီးရောမတ်တက်ရမှာလားရက်တဲ့ပါလားဆိုတော့သူ့ကြောင့်ရက်ခိုင်းတာအဲ့တော့မှသမီးကမတ်တက်ရတဲ့တော့မှဒီတစ်ကိုင်းထင်းကိုင်းဟိုခုနဇီးကိုင်းတွေဝါကက်တွေနဲ့လုံကြီးညိတာပြုတ်ကျသွားပြီးတော့နော်အစင်ပြန်ပြေသွားတာကိုလုံကြီးအောက်ကိုလျှော့ကျသွားတာအဲ့တော့ကျွန်တော်တို့ဘဝတွေမှာလည်းတစ်ခါတလေမှကိုယ့်ဟာကိုကြတော့မျက်စိမှောင်နေတတ်တယ်နော်ကိုယ့်အိမ်ကိုမိသားစုမှာငါတို့မိသားစုတော့စီးပွားပြက်နေတာကွာအချုပ်ပြောတယ်ဆိုရင်ဘေးရတော့မြင်နေတယ်အေးအဲ့ဒါနင်းအဓိကနင်းကြောင်လေနင်းဘယ်လိုလုပ်ပြလိုက်လို့ပြက်တာလေငါတို့မိသားစုကမစည်းလုံးဘူးကွာတို့ဟိုဘက်ဒီဘက်ဆွေမျိုးတွေကဘလို့တချို့ကပြောတယ်ပြောလို့ရှိရင်ဘေးရလူကမကောင်းတတ်လို့ငြိမ်နေမယ်အေးနင်းအဓိကနင်းကြောင်ဖြစ်တာလေနင်တို့လေမယားချင်းတွေအစမပြေတာမိသားစုတွေအစမပြေတာဟိုဘက်ဒီဘက်ဆွေမျိုးတွေအစမပြေတာအိမ်ကြီးချင်းတွေနဲ့ဘာဖြစ်တယ်ညာဖြစ်တယ်ရောက်ကြတယ်အေးအဲ့ဒါနင်းအဓိကနင်းကြောင်ဖြစ်နေတာနင်းဘယ်လိုလုပ်လိုက်လို့လေ
နင်းစီးပွားတွေဘလို့သုံးဖြုံနင်းဘလို့တောက်စားနင်းလောင်းစားတွေဘလို့လှုပ်နင်းဘလို့မျိုးမိုင်ရိုက်နင်းဘလို့ပေးတေးနင်းဘလို့ငပွေးဖြစ်အဲ့လိုတွေဖြစ်ကြောင်းနင်းကြောင်ဖြစ်တာနင်းအဓိကဆိုမျိုးတွေရှိတတ်တယ်ဒါပေမဲ့တူကိုကတော့ကိုကြောင်လို့မထင်မိတာများတာပေါ့လောကကြီးမှာနော်ဘယ်ကိစ္စအတွက်မတူငါကြောင်မဟုတ်ဘူးလို့ထင်တတ်ကြတယ်အဲ့တော့တူချင်းတယောက်ချင်းကိစ္စတမိသားစုချင်းကိစ္စကနေပြီးတိုင်းပြည်လုံးကိစ္စအထိအဲ့နင်းအဓိကအရေးကြီးတယ်နော်ဟာတို့တိုင်းပြည်မှာတိုင်းသားစီလုံးညီညွတ်ဖို့အရေးကြီးတယ်တချို့ကအာပေါင်းအရင်တန်တန်နဲ့အော်တယ်အေးခုနတကြီးလို့ပြောရတော့ဟဲ့အောင်မင်းအဓိကမင်းကြောင့်ဖြစ်နေတာမင်းကြောင့်ဖြစ်နေတာဒီတိုင်းပြည်မှာလေပြည်တော်စုပြိုကွဲမှာစိုးရိမ်နေရတယ်ဟာအဲ့တော့အဖြစ်မခံဘူးအေးအဲ့ဒါမင်းအဓိကမင်းကြောင့်ဖြစ်နေတာမဖြစ်နိုင်ဘူးလားမင်းကြောင့်မဖြစ်တော့မင်းကြောင့်စိုးရိမ်နေရတာမဖြစ်နိုင်ဘူးလားဟာအချုပ်ကြအနာတီတန်းခိုင်မြေအတွက်ကိုစိုးရိမ်နေရတယ်အေးမင်းကြောင့်ဖြစ်နေတာမဖြစ်နိုင်ဘူးလားအဲ့တော့ဒီတိုင်းပြည်မှာလေဘာအဆင်မပြေမှုတွေဘာပြဿနာတွေဘာအခက်အခဲတွေရှိကြတဲ့အခါမှာသူ့လက်ညှိုးထိုးကိုယ်လက်ညှိုးထိုးတော့အကုန်အောင်ထိုးနေကြတာပဲကိုစီအပြန်လန်ထိုးနေကြတာပဲဒါပေမဲ့အဲ့ဒီထဲမှာကိုအဓိကဖြစ်နေရင်ကောအဲ့ဒီပြဿနာတွေတပုပေါက်တယ်လို့ပေါက်နေတာတွေဟာကိုအကြောင်းပြုပြီးတော့ကိုရဲ့ခံယူချက်ကိုရဲ့သဘောထားကိုရဲ့ယက်တီချက်ကိုရဲ့လှုပ်ဆောင်မှုတွေကြောင့်ဖြစ်နေတာကောမဖြစ်နိုင်ဘူးလားဆိုတာစဉ်းစားတတ်ပါလေအဲ့တော့ကိုတယောက်ချင်းကနေစပြီးတော့တမိသားစုလုံးကိစ္စအထိတိုင်းပြည်နိုင်ငံကိစ္စတွေအထိငါများအဲ့ဒီပြဿနာမှာအထီးကငါအကြောင်းဖြစ်နေသလားငါအဓိကများဖြစ်နေသလားဆိုတာလေးလဲစဉ်းစားတော့မူကြပါရောခင်ဗျာကဲအခုတိုင်းလာသားသမီးမိတ်ဆွေများအတွက်ဒီလိုနေ့တွေမှာငွေကန်လွန်ကောင်းပါတယ်ဒါကြောင့်ငွေကြီးနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေစူးစမ်းမယ်ဆိုရင်ကောင်းတယ်အကျွေးသွားတောက်မှာပဲဖြစ်ဖြစ်ပတ်စံသွားချီမှာပဲဖြစ်ဖြစ်အကျွေးဆက်ချင်တဲ့ကိစ္စစူးစမ်းချင်တာပဲဖြစ်ဖြစ်ဝင်ငွေလာတာတိုးဖို့စူးစမ်းတာပဲဖြစ်ဖြစ်ကောင်းတယ်နောက်ကားကိစ္စကြောက်ကိစ္စကွန်ပျူတာကင်မရာကြက်ငါကြံကွန်စသဖြင့်တိုင်းလာနာအလုပ်တွေပို့ပြီးတော့အကျိုးတူအောင်မြင်နိုင်တယ်ကိုဥဆောင်ပတ်သက်ပြီးအလှပွဲမင်္ဂလာပွဲလန်းသပင်စီစဉ်မဲ့ကိစ္စတွေကောင်းတယ်ကိုချစ်သူရည်စားရဲ့ပညာရေးဆိုင်ရာဒရင်ကောင်းမျိုးကြားရတာပါတယ်အဓိကတော့ငွေအောင်ပစ္စည်းအောင်လုပ်ငန်းဟောင်းတွေပြန်ချိုးပေးတတ်တယ်မရတော့ဘူးအောင်မိတဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတာတို့အကြောင်းကြောင့်ခက်ခဲချင်းကိုကြံ့ကြတဲ့လုပ်ငန်းတွေပြန်ပြီးလုပ်ဖြစ်သွားတာတို့အရင်တုန်းကအဆင်မပြေတဲ့အလုပ်အခုပြန်ကြိုးစားရင်အောင်မြင်သွားနိုင်တာမျိုးဖြစ်နိုင်ပါတယ်နော်ထီဝါသနာပါရင်2ကဏ္ဍ5ကဏ္ဍနဲ့စားတဲ့အထိကိုထိုးပါအောင်ပါဒီလိုနေ့ဒီမှာသတိထားမှာကတော့စာချုပ်စာတမ်းစင်းစရာကိစ္စသတိထားပါစတူတွဲပြီးလို့မကိစ္စတွေသတိထားပါနောက်ငွေမှာစရင်အမနော်အဝယ်မှာအယောင်မှာဆိုတာလေးတွေကိုမကောင်းမြင်ထင်လွဲခံရတဲ့သတိထားအထူးသဖြင့်ကတော့ကိုစီးပွားတွေတက်တိုးတက်အောင်မြင်တာတွေကိုဘေးကမနာလို့အပြိုင်ဆိုင်ဖြစ်ပြီးတော့တမင်တက်တဲ့ညက်တာတွေရန်လောက်တာတွေကြောက်တွန်းတာလေးတွေသတိထားပါလိမ့်မယ်ကဲဒီလိုနေမျိုးမှာတိုင်းလာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကွန်းရွက်ကလေး2ရွက်ထပ်ပြီးတော့ကွန်းရွက်2ရွက်လေးနဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အဖြူရောင်တို့အဝါရောင်တို့များပါသောအဝတ်စားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ခလေးများကိုခောက်ဆွဲကြော်ဒါနပြုခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများလည်းရောက်ပါပြီဒီလိုနေ့ဒီမှာစားသောက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေဆေးဝါးတို့ကျန်းမာရေးဆိုင်ရာကုသရေးဆိုင်ရာလုပ်ငန်းတွေမြန်မာဆေးပဲဖြစ်ဖြစ်နောက်တိုင်းဆေးပဲဖြစ်ဖြစ်ထုတ်လုပ်ဖြန့်ချီရောင်းချခြင်းတွေစားသောက်ကုန်စားသောက်ဆိုင်လုပ်ငန်းတွေစံစီဆေးစားစပါးစက်မှုစိုက်ပျိုးစိတ်စာအုပ်စာတမ်းအဲ့ဒါမျိုးတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်စတူတွဲပြီးလုံးမဲ့ကိစ္စစာချုပ်စာတမ်းစင်းစရာချုပ်ဆိုရမယ့်ကိစ္စမျိုးတွေကောင်းပါတယ်မထင်မှတ်သောငွေအခွင့်အရေးလုပ်ငန်းအခွင့်အရေးစီးပွားအခွင့်အရေးဘွားကနေပေါ်တတ်ပါတယ်အမွေရတယ်လို့မျိုးလူကြီးမိဘတွေစီကငွေကြီးစီးပွားအမွေရတာမျိုးတို့ဆရာသမားကြီးကဲသူတွေစီကပညာအမွေလုပ်ငန်းအမွေရတာမျိုးတို့အဲ့ဒါမျိုးတွေလာပြီးကြုံနိုင်ပါတယ်မိမိဘက်ကကိုယ်တို့ကောင်းမှုအဋိဌံကိစ္စဖိဖိစီစီလုပ်လေကိုယ့်ရဲ့ကံကလည်းကောင်းလေဖြစ်မဲ့ဂိမ်းမျိုးဖြစ်ပါတယ်ဗျာဒီဝါဒနာပါရင်တော့3ကဏ္ဍ4ကဏ္ဍနဲ့စားတဲ့ဒီကိုထိုးအောင်ဒီလိုနေ့ဒီမှာကိုယ့်ကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေတို့တဲ့စိတ်နှောက်ရှက်လေးတွေများတတ်တယ်တငယ်ချင်းတို့မိတ်ဆွေတို့လှုပ်ဖို့ကံပဲဆွေမျိုးတို့အတွက်သူတို့ကိစ္စနဲ့ရုံရောက်ကားရောက်စိတ်ဝင်စိတ်ကံရောက်ဖွားဟဲ့ဒါလေးနည်းနည်းလာပြီးတော့ပတ်သက်ရတာပါတယ်နောက်ရတနာပစ္စည်းလက်ပေါ်လက်စားကိစ္စများသတိထားပါကဲဒီလိုနေ့ဒီမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြခဲလေးတစ်ခဲတင့်တော်တဲ့ဆက်ပြခဲလေးပေါ့နော်တမင်လျှော်ရရမျိုးတော့မလုံးနဲ့ပေါ့ဆက်ပြခဲလေးတစ်ခဲနဲ့ရောင်းမဲ့ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုတို့ပြီးခောက်ပြီးဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်
အညိုရောင်တို့အစိမ်းရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်မိဘဆရာကြီးကဲ့သို့တို့ကိုဆေးဝါးလှူဒန်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများလည်းကြားလို့လာပါပြီကဲဒီလိုနေ့တွေမှာကလုပ်ငန်းအသစ်စမှာပဲဖြစ်ဖြစ်လက်ရှိလုပ်ငန်းကိုအရှိန်အဟုန်မြင့်တာတိုးချဲ့တာဈေးကွက်တိုးချဲ့တာမျိုးတွေနောက်အပြိုင်ဆိုင်အကျိတ်နဲ့ကြိုးစားမကိစ္စတွေကောင်းတယ်ဘယ်ကိစ္စပဲဖြစ်ဖြစ်မဆိုစလောက်အထက်ငေါ်လေးတွေတော့ရှိတတ်တယ်အဲ့ဒါကိုယ့်ဘက်ကအင်းနဲ့အားနဲ့ကြိုးစားပြီးတော့အောင်မြင်သွားနိုင်ပါတယ်အထူးသဖြင့်သားသမီးအောက်လည်းငယ်သားတပည့်တွေပဲတွေနဲ့ပတ်သက်တဲ့မောင်နှမသားချင်းတွေနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအောင်မြင်နိုင်ပါတယ်ရွှေတို့အလှကုန်းတို့အလှပြင်တိုင်းတို့ဝက်ဝါလှေလှဲလျှက်စစ်အဲ့ဒါမျိုးတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်နောက်အမှုပညာနဲ့ဆက်နွယ်တဲ့လုပ်ငန်းတွေထူးထူးခြားခြားအကျိုးပေးနိုင်ပါတယ်ခင်ဗျထီဝါဒနာပါရင်၄ကဏ္ဍ၃ကဏ္ဍနဲ့စတဲ့တီကိုထိုးအောင်ဒီလိုနေ့တွေမှာတတိထားမှာကတော့မိသားစုတွေလုပ်ငန်းဝင်တွေညှိမြနိုင်မြစေသဘောကွဲစရာလေးတတိထားကြီးကဲသူတွေကိုမကောင်းမြင်ထင်လွဲနေတာတို့ကိုအလုပ်အကြီးကဲမိသားစုအကြီးအကဲတဲ့မှာနည်းနည်းစိတ်ရှုပ်ထွေးစရာအဆက်မပြေအခက်အခဲကြီးကြီးမားမားပူပင်တော့ကကြီးကြီးမားမားတို့လာပြီးတော့ပတ်သက်ရတာပါတယ်ကဲဒီလိုနေ့တွေမှာဗုဒ္ဓသားသမီးယောက်သားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရှောက်သီးကလေးတစ်လုံးနဲ့စတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အစိမ်းရောင်တို့အပြာရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်မိတ်ဆွေအပေါင်းအသင်းများကိုတည်တည်အမျိုးမျိုးကဲ2မျိုးရရ3မျိုးရရ4မျိုးရရစသဖြင့်1မျိုးတည်းပို့ပြီးတော့ပေါ့နော်ဒါနပြုခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲဆက်လက်ပြီးတော့ဂျာတာပရိသတ်သမီးမိတ်ဆွေများလည်းရောက်လာပါပြီဒီလိုနေ့တွေမှာကထူးထူးခြားခြားကံထူးတဲ့နေ့မျိုးဖြစ်ပါတယ်တို့တော့ဘေးရင်ဆရာပြောတိုင်းဟာချလောင်းဆိုပြီးတော့ကံမထူးနိုင်ဘူးကိုထူးအောင်လုပ်မှဖြစ်မှာပေါ့နော်ဟာလာကြောက်ခဲကိုစီနှင်းလို့မရဘူးဆိုသလိုပဲကြောက်ခဲကိုလည်းကျွန်တော်ယာရုတိုးအောင်ဝင်ဝင်တိုးအောင်ရရချေလို့မရပါဘူးအဲ့တော့မိတ်ဆွေများကြောက်ခဲဖြစ်မနေပြီးတော့အရေးကြီးတယ်ကြောက်ခဲဖြစ်မနေဘဲနဲ့ကိုယ့်ဘက်ကစူးစမ်းစရာရှိတာစူးစမ်းလို့ရတော့လေဒီလိုနေမျိုးမှာငွေကံလည်းကောင်းမယ်တန်ဖိုးကြီးပစ္စည်းတွေဝယ်မယ်ရောင်းမယ်အစီအစဉ်အောင်မြင်သွားတတ်တယ်ကိုလုပ်ငန်းနာမည်ကုန်တဲ့ဝင်ငွေထူးထူးခြားခြားတိုးတက်သွားနိုင်ပါတယ်အဲ့တော့ကိုယ့်ဘက်ကအရာမီစူးစမ်းဖို့ပါပဲအထူးသဖြင့်လေးလံကန်ထရိုက်ဆန်ဆန်လုပ်ငန်းမျိုးတွေနိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်တဲ့လုပ်ငန်းမျိုးတွေအထက်ကြီးဖက်နဲ့ဓာတ်ဆီဒီဇယ်ဓာတ်သတ္ထုလျှက်စစ်ပစ္စည်းနှမ်းနွားအဲ့လိုအလုပ်တွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်အလုပ်2မျိုးတာဝန်2မျိုးနှစ်ကိုခွဲသလိုမျိုးလဲအလုပ်ငန်းတွေနဲ့စတိုးတာမျိုးတာဝန်နဲ့ခွယူရတာမျိုးလဲဖြစ်နိုင်ပါတယ်ထီဝါဒနာပါရင်ခွန်ကနန်းကိုကနန်းနဲ့စတဲ့ထီကိုထိုးအောင်ဒီလိုနေ့ဒီမှာတတိထားမှာကတော့ရေတွင်ရေကန်ရေပိုက်ကိစ္စတွေလမ်းကိစ္စတွေတတိထားနောက်ဖုံးကိစ္စမြေကိစ္စအမွေကိစ္စသင်တန်းကိစ္စလိုဟာလေးတွေမှာတော့စိတ်တိုင်းမကြစရာလေးတွေရှိတတ်ပါတယ်ကဲဒီလိုနေ့တွေမှာကြာသာပရိသတ်သမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရောင်းမဲ့ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုအာလူကလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆုတ်တောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနဲ့ရောင်တို့အဖြူရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်မိတ်ဆွေအပေါင်းအသင်းများကိုနန်းကြီးတုတ်ဒါနပြုခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများလည်းရောက်လာပါပြီဒီလိုနေ့တွေမှာကစိတ်နှခွမရေမရမတင်မကြလေးတွေများတတ်တယ်ဒုက္ခကြီးကြီးမားမားမဟုတ်ပေမဲ့စပင်းနဲ့ချောင်းသုံးချောင်းလောက်ဖြူလာအောင်စိတ်ရှုပ်ထွေးစရာလေးတွေရှိတတ်တယ်ဟိုကလောကကောင်းတို့ဒီကလောကကောင်းတို့နဲ့အချိန်ကုန်နေတတ်တယ်အလုံးမှလည်းစိတ်မဝင်စားနော်အယောင်ဝယ်မှအဝယ်မှတွေငွေမှပစ္စည်းမှတွေလည်းဖြစ်တတ်တယ်စိတ်ဓာတ်တွေကြစေအားတွေငယ်ပြီးကျမ်းမာကြီးလာပြီးထိကြိုက်တတ်တယ်တကယ်ယောဂမဟုတ်ဖက်နဲ့လူပမာလေးလိုလာဖြစ်နေတတ်တယ်အထူးသဖြင့်ဆွေမျိုးသားချင်းကြောင့်စိတ်ညစ်ရတာတို့ခရီးသွားလာရေးတေပို့ဆောင်ရေးအစစ်မပြီးအထက်ငေါ်တို့တွိုင်းလာရင်းနဲ့ငွေပြောက်ပစ္စည်းပြောက်ခရီးလမ်းမှဖင်းလွန်ဆိုတာမျိုးလေးတွေဖြစ်တတ်တယ်အနေရောမရှိပါဘူးဘာဒီမှာကောင်းမလဲဆိုရင်တော့ဘာသာရေးကိစ္စပညာရေးကိစ္စတွေကောင်းတယ်ဘာသာရေးနဲ့ပတ်သက်ပြီးဖျားဖို့အစီအစဉ်အဋ္ဌံရည်ရွယ်ချက်တွေနောက်ပညာရေးဘယ်သင်တန်းတက်မယ်ဘယ်စာမွေးဖြစ်မလို့အင်တာဗျူးကိစ္စဆိုတာမျိုးတွေကောင်းတယ်နောက်မြေဝယ်ခြင်းရောင်းခြင်းဖုန်းအဝယ်ရောင်းကိစ္စတွေဖုန်းလုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းတွေပရိဘောဂပဲပြောင်းပန်းပရိန်ပကြီးပပုစသဖြင့်ကြာတာပရိနံအလုပ်တွေပညာရေးဆိုင်ရာပညာရှင်အဖြစ်နဲ့ရည်တည်တဲ့လုပ်တွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်ဒီဝါဒနာပါရင်တော့9ကဏ္ဍ2ကဏ္ဍနဲ့စတဲ့အထိကိုထိုးအောင်ပါအထူးသဖြင့်မိမိစီကိုဖျားပုံတော်တို့တရားခွေတို့တရားစာအုပ်တို့လက်ဆောင်တော်ပုံမျိုးဝင်လာကြွလာရင်အိမ်မထဲမှာဖျားတွေပါထူးခြားဖူးရတာမျိုးဖြင့်ထီထိုးအောင်ပါကဲဒီလိုရက်တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တရားအထုပ်ကလေးတစ်ထုပ်က
ကဲတရားလေးအဆင်ပြေတယ်လို့ထုတ်တာဖို့ပဲပေါ့နော်တရားအထုတ်လေးတစ်ထုပ်နဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့ပံ့ပိုးရရှိစေဖို့အတွက်အဝါရောင်တို့အဖြူရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်မိတ်ဆွေအပေါင်းအသင်းများကိုမုတ်တီဒါနပြုခြင်းအဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိမယ်လေခင်ဗျာကဲအဲ့ဒါတောက်ကြသားသမီးမိတ်ဆွေများတွေဖြစ်ပါတယ်ဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအလက်ရောက်လို့လာပါပြီဗျာဒီလိုနေ့တွေမှာကမတင်မကြမရေမြာဖြစ်နေတဲ့ကိစ္စတွေကိုဒုံဒုံချပြီးအပိုင်ဆုံးဖြတ်တင်ပါတယ်အထူးသဖြင့်အိမ်အဟောင်းနဲ့အစ်လုပ်ငန်းအဟောင်းနဲ့အစ်နေရာအဟောင်းနဲ့အစ်နှစ်မျိုးနှစ်ခွရှင်လာခဲ့ရင်အစီအစဉ်အစ်တွေဘက်ကိုဦးစားပေးဆုံးဖြတ်တင်ပါတယ်ခရီးသွားလာရေးတည်ယူဖို့ဆောင်ရေးကိစ္စတွေကောင်းတယ်အဝေးပြည်ပနဲ့အဆက်အသွယ်ချိတ်ဆက်ကောင်းတွေရတတ်တယ်ကိုယ့်စီကိုလည်းတည်င်းကောင်းဧည့်သည်ကောင်းတွေလက်ဆောင်ပစ္စည်းကောင်းတွေဟာတွေရောက်လာတတ်တယ်ဆွေမျိုးသားချင်းတို့ရဲ့တည်င်းကောင်းကြားတတ်တယ်ရေတို့အဖျော်ရည်မကားတို့ရေရွက်ကုန်းတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေအတိအနံတစ်တန်တော့တဲ့အဲ့လိုလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်6ကနန်း1ကနန်းနဲ့စတဲ့အထိကိုထိုးအောင်ပါဒီလိုရက်တွေမှာတတိထားမှာကတော့ခါရိုက်ရင်များတဲ့ပို့ပြီးတော့ကြာမာကြီးတို့ထိမိခိုင်းမိအနေတို့တတိပြုသေးချင်ပါတယ်မိတို့အပူတို့လျှက်စစ်တို့တကိုးတို့ဒုက္ခပေးတယ်ဆိုတာဒီလိုကိန်းမျိုးမှာလာပြီးပတ်သက်ရတယ်ဆိုတာလေးတတိပြုဖို့ပါမဟုတ်ချဖြစ်မယ်မဆိုလိုပါဘူးနောက်အထက်ထိဖနက်ကိစ္စများဓာတ်စီတီစကိစ္စများတတိထားပါလိမ့်မယ်ဒီလိုနေ့တွေမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေညွန့်ကလေး6ညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းပါဇီယုံနေပြီးတဲ့ရေရာနဲ့ရိုက်တော့လည်းပဲဈေးရရောင်းကောင်းပြီလားတော့မအောင်မင်းနဲ့ဈေးရောင်းကောင်းစီမဲ့အချက်10ချက်ရှိတယ်ဆိုရင်ဒါတစ်ချက်ပေါ့ကျန်တဲ့9ချက်ကလည်းညအောင်မှာပေါ့နော်မျက်နှာကြီးကဘလူးကတမ်းမြာတိကိုက်မိသလိုရှုံတွပြီးတော့နော်တလောကလုံးကိုကလှုပ်ကျွေးထားတဲ့ပုံစံမျိုးနဲ့ဈေးထိုင်ရောက်ရင်တော့ဇင်ယုံနိရတဲ့မပြောနဲ့တရားမင်းပြီးတဲ့ရေရာလှုပ်လဲရောင်းရမှာမဟုတ်ဘူးနော်အဲ့တော့ဒီရေရာလေးလည်းလှုပ်နော်ကျန်တဲ့ကိုလုပ်ငန်းအောင်မြင်ကြောင်းလည်းကိုစွမ်းညံ့သွမ်းကြည့်သမျှတော့စူးစမ်းရမှာပေါ့နော်နောက်အရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အပြာရောင်တို့ပန်းရောင်တို့အနီရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်အရဟံသိတိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောင်းခြင်းပြုခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲမိမိကိုယ်တိုင်ကစပြီးမိသားစုအရေးတိုင်းပြည်နိုင်ငံအရေးတွေမှာကြုံတွေ့နေရတဲ့ကိစ္စအဝဝမှာနင်းအဓိကဆိုရတဲ့များကိုပါနေသလားစဉ်းစားပြီးတော့အကောင်းဆုံးဆောင်ရွက်တော်မူနိုင်ကြပါစေဆုံးကြပါအောင်မယ်နော်